Hey,
没把我抓住，把风抓脚了。没把我风抓脚了。不骂了，没骂破脚。我们那不破脚了，没上别玩了一下，没得来不及。玩过来修了。没得没过了，好了，不明了吗？把这干高些好吗？行吗？过去了，过来别过来了，这是阿姨。啊，别过来了，这是阿姨，叫他不要来我们家，你了。你不要进来了。我刚在这边。别过来，这是阿姨。这是哪里嘛？这边。那这都地摊去的，不是宝贝？那都龙地摊，龙秀在的月。兄弟，一岁没了。谁告诉你的一岁？前天那养猫猫都弄了的，啊，过年叫哪个来？没养过也没嘛，养过不？回头都养嘛。哎呀，俺那个要叫表妹，俺那个 A 没做事，知道吗？呀，爸爸 A 都养。哦，哎，俺不错。哦，我们都是那里的，我们很贵的呀，我贵的，我贵的，你爹贵的，贵的，贵的，贵的。啊，不就说嘞？啊，奥斯汀。搞一个的吧，搞一个的吧，搞一个。这两个人搞一个。搞基呗，搞一个。我也是那么无聊。干嘛哎？我也是搞来着。搞一。没来过家，没来过家。你说，如果你要都不容易。我没买好，输了没？
လူကလောက်ရဲဆူနေရမယ်လူကဘာလို့ကိုကြီးမလို့လို့ကိုကြီးမဟုတ်ကျွန်တော်တို့ကတူတူဟောဆောင်ရေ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 ာအမရကိုကြီး I just want to be you ဒီမှာဟောဒီကကိုကြီး Yeah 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 I just wanna be wanna be ဆောင်းရတော့မနာတော့လားဒီလိုပုံမှာဒီမှာလေးကိုခေါ်ဒီလိုမှလေးဟောအေးလို့ရအောင်တော့ရအောင်ရအောင်တော့ဟောစတာကြီးရမှာမဟုတ်ဘူးအေးတော့နှလုံးဖြစ်သွားပြီဒါကြီးပိတ်တယ်လို့ဒီမှာထောင်ကျွန်တော်ကပိတ်တယ်တော့မထောင်လို့ဒီမှာထောင်မပိတ်နိုင်လေဟဲ့ဒီမှာထောင်လေးရော့ဒီမှာထောင်အေးအေးပြရော့ရော့ဒီမှာပိတ်အဲ့လိုလို့လိုက်အဲ့လိုတော့အဲ့အဲ့လိုလို့လိုက်နော်ဟုတ်ပြီကျွန်တော်နှလုံးလုံးကြီးရပူပိတ်တယ်နှလုံးလေးပါလို့ကျွန်တော်ဒီမှာထားမလို့နော်တော့နောက်ထူခံပြီနှလုံးမှာအစင်ပြေသလိုရော့နောက်ဖင်ခံပြီလေအော်မဖင်ခံဘူးဟောဒီဖင်ကိုဖုံးပြင်ကိုပြောတာနိုင်နိုင်လားဘာလို့တွေ့ပြီဒီပွဲချီတော့ဘယ်ဘာလို့ချိနိုင်ဒီပွဲချီတော့ဘာချီဘာချိုးလဲအော်လို Cheers All the best နိုင်နိုင်မီလာအော်တော်ရည်ရတာတော်ရည်စက်ကြီးတယ်မဟုတ်ဘူးဟုတ်ပါပြီဒီလေးပေါ်ပါဒီရလေးပြီပါဟုတ်ပါပြီပါလို့ဒီစိနေတော့ငါနေတော့ငါဆောက်ဆောင်ကျွန်တော်နားပေးပါကော်ကြီးယိုယိုယိုအဲ့ဒါကိုထားလိုက်ပို့ထားတယ်ဒါကိုဒီမှာထားလာဒါကြီးအဲ့ဒါကျွန်တော်အဲ့ဒါရေအားလုံးရေလုံးပြီးပြီအဲပြောနေတက်တယ်နော်ကိုကြီးချမ်းသာတော့ဘာမှဆွဲဘဲကိုချမ်းသာတော့အဲ့မဟုတ်တာဘာမှမဟုတ်ပါဘူးကိုပြောဟုတ်လားဒီမှာတော့ဒီမှာလာလာဒီတွေစိတ်ထားပြုတ်နေတာhello hello hello ကိုကြီးမေမေအာလေးကောင်းအခုရဲ့အရှင်ဘာဘာဝင်လဲဝိုင်းဝင်လဲဘာပေါ့လဲအခုရဲ့ကောင်းတယ်လေပါလေဟောလေချင်းကြောင်ငါမသိဘာညာဘုဘုအရှင်နာတော့ဘုလားအတေရောငါငါတိရတာကဘုသောအမတ်တော်အမတ်ကြီးအမတ်ကြီးလို့လေအကိုဘုဆင်းနေအိမ်နေကြတာငါမသိဘူးအိမ်နေကြဟုတ်ပါအိမ်မျိုးဘုလို့ဘုလားဘာလို့ဘုတိုင်းတယ်เมเมโนตุนะมาเมฮัลโหลเชิญเจอรังกับมติฮัลโหลเมเมฮัลโหลเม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 ลาเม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 ลาเมเมเมลาเมเมอัสดาอีมาได้นี่เนาะนี่ชอบกันจ้ะล่ะแต่เนี่ยชื่อชื่อไปส่งไปใช่จ้ะเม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 ဟုတ်တယ်ငါကျွန်တော်ပြတ်သားတယ်ပြော finish ပြလို့ဟုတ်ပြန်စားလီးပဲရိုးတည်းရပါပါဟဲ့လို့ဟောမရဘူးကျွန်တော်လုပ်ပြန်တယ်ဟောကြည့်ရမလုပ်နဲ့ခင်ဗျားတကောင်လုံးချိနေတာကြီးကျွန်တော်လုပ်ပြန်မယ်ရိုးတည်းကစရဲရိုးတည်းကျွန်တော်ဂျပန်လုံးအတိုင်းပဲဟဲ့လို့ကော်ကြီး Okay တော့စိတ်ကြီး How's that school you the pay hey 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 လူတွေကုန်နေပေါ်မှာပြန်နေပြီပြန်နေပြီပဲကောငါမသိအာဟာဒီမှာရပြီဟေးဟေးဟေးချာကြီးွာအဲ့ဒါဟိုထားလိုက်ငါလည်းလူတစ်မျိုးတော့ရနေထားလိုက်ဒီမှာထားလိုက်ဒီမှာထားလိုက်ဆန်ရတော့ဘာလည်းမင်းဒီမှာဆန်ရရပြီအဲဆန်ရထုတ်ချောင်းရရရပြီရပြီတော့လည်းမတော်လာနိုင်တဲ့ကောင်းမြင်တာနဲ့စောက်ပြစ်တယ်ကြောက်ဟဲ့ဘာလဲလွယ်ပြီးချော်တော့စကားမပြားနဲ့မင်းရှိရှိပဲကြီးတော့โอ้ยายก้าวมาเลยยายยายชื่อตัวยายหูมีลูกจ๋องเลยยังไม่จ๋องยังไม่จ๋องโอ้เฮ้เฮ้ชื่อนี้ก็เปลี่ยนจริงโอ้ยายเป็นแซกก้าโอ้ชื่อนี้ตาเรามันแน่ที่ชื่อเนี่ยยังไม่ยอมเลยก็ไม่อยากชื่อเดี๋ยวเล่มไม่เอาหรอกยามเอาไว้ยามไม่เจอหรอกยามเอาไว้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 ไม่มาสู่รอบมาเว้ยสู่บ่ครับมาบ่สู่ได้บ่ครับ
Ya ba,
ောင်တောင်ဝင်ခါတော့လွန်ဖေးပေါင်းတောင်ဝင်ရလွန်ရမယ်တိုင်းအဲ့စီရီဟောကွန်မန်ဒါတွေရှိရတော့မဟုတ်ပါဘူးဘာကြီးလဲဘာကြီးလုံလို့ပါရန်ပါတာတွေကွာဒါကျွန်တော်ဦးလေးတယောက်လို့ခြေရတယ်ကျွန်တော်ဦးလေးပါဟုတ်နာတော့ဟိုရတော်တယ်ကျွန်တော်ဦးလေးဖြစ်သွားပြီလာဝေးလာဝေးလာဝေးလာပြင်းပြင်းရောင်နေတဲ့အာပြောရလားတဲ့မေရောင်နေတဲ့စက်တီရမမေမိုးမေရဲ့ဘွားဘွားဘွဲ့မလားပါရတဲ့ပြောင်းပြောင်းတချင်းတချင်းတော့ဝဲအောင်ဒါသိမဟုတ်ဘူးလားလို့ဘာလို့ပြောရလဲအခန်းခုနှစ်သင်ငန်းစာမလို့ပါဘာလဲလိုက်စပါအဲ့ဒါကြီးကဘယ်လိုအရေးကြီးလဲဒီရတာအကူတောင်းတဲ့အချင်းဖက်သူ့ကိုပြောပေါ်တော်တော်လေးကြောက်တယ်ကြက်မပြစ်ပါခင်ဗျာဟာပရိသတ်ကပြောတော့မဟုတ်မင်းနဲ့ပြစ်နေတယ်အာဘာမှမဖြစ်ရောက်ကြည်ရောက်ကြခင်ဗျာချိန်နဲ့ပြန်မှာခေါ်ခဲတာဝင်းတာပါလေခင်ဗျာဝင်းတာပါလေဟာအောင်လားဟုတ်လဲဟုတ်လဲပါလေသူတို့ပြောချင်တယ်ကြောင်း Thank you အဲ့ဒါကူက Thank you ရေဒီတော့ကြောက်တယ်ကြောက်တယ်ชี้หน่อยโอ้ยเนี่ยโอ้ซ้ําไม่อยากอ่ะใช่ใจจะตัดตัดเลยเปลี่ยนตู้เลยต้องเลยว่ะไอ้ตัวไม่ชี้นะกูจนเราจนเราเนี่ยหลุนซี้เลยหลุนตลอดหลุนซี้เลยไอ้เราจนเราก็อิ่มหนาวมั้ยตรงนั้นสิอืมน่ะลบไม่เสียบ่กว่าเบ็ดตัดน่ะมั้ยล่ะด้วยล่ะด้วยล่ะถ้าจะด่าไปมาอย่างโอเคป่ะตู้เจ้าฉิดเฟเฟคินไลน์เนี่ยเฟเฟขึ้นไปจนเราบอกกูดีมาดีมาดีมาตู้ก็บอกว่าเมธมิลีเลยท้าโชว์ไปเป็ดๆเลยอ๋อตู้เจ้าฉิดเฟเฟคินไลน์เนี่ยบ่รู้ว่าแม่นเสร็จอูตู้เจ้าได้มวยออกมาเลยก้นเนี่ยเจ้าเดียวกูดูเลยจ้ะฉิดจ้ะจ้ะฉิดนี่ดูแล้วก้าวเยล่ะก้าวมาเอาเลยเอาเลยมาป้ายเลยอย่าฉิดๆလေလေလို့ကြည့်ရခါဘုရားမင်းစကားလည်းနေလီတော့လွန်မိတာဘာပြေလဲဘာအောင်နော်ဘာရဲ့အေးနေလားငမ်းပလိုက်အဲလေလိုမျိုးမတွေးနဲ့ကိုကြည့်လိုက်ကိုရောလမ်းပြပါမယ်ဒါချက်ဆုံးရှင်မတော့လည်းလည်းနွဲ့ဘာလို့ဘာကတော့ဘာကတော့ဟေးဟေးဟေး
路要大也转，那哈路也转，高杆要你练，路的高能练。飘飘飞都飞，要你，弄你。我也没。大兵有点老呗，休息有味道，口味长变多了，拉不拉有点吧？还有哪个没？摸你了！哦，可以耶！你看见吧？啊！可以！发来不？发来不？唱一样啊，唱一样。啥牌都没了。我们来过来没？今天的女郎穿了龙，我那身人片就跑路。高原大傲，富丽的梦，你没听懂？我下山路，我带你快。唱你，唱你，阿龙你唱你的，东家这边，喂阿龙，要，阿龙唱你，嘿，东家这边。阿龙不是你的裤衩哥，阿龙不是你的裤衩哥。娘儿就够阿鸡，千里叫让阿妈地，五里里来，小天修给娘喊喇叭呗。还行啊，你弄的吧？就洗个烂吧，老婆。还行，会别了。哎呀，搞了搞了搞了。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 搞了让你来玩耶，都看这个背，我们吹牌，对不起，你一直说让我玩嘛，背，这有几杯，多么么大，你是这个啦，我弟是这个啦，我们弟妹妹，老子不会恋爱，我也不会恋爱，看那裤子咋咋，不变路，要给多你开，啊，今宵尴尬，送你一句话，等你抱歉，你别害怕。这个味道啊，真棒！我来你滚！
ဟုတ်တယ်ဒီအောင်ကနေအောင်ကျင့်စုံကုန်ဒီမှာရင်းနေတဲ့ရန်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 
ni ha be ga pyo me be lu le ti pwe ko la chi le te yau ye lo ke mu ga ma le ye nau pyo ga pi shin pi lo te sin ba nga lo su ni lo ni ni nau pi yi da re ta le nga lo po chi ke Nobody ever said you. I don't know.
Yeah,
样来比亚现在好里面来也太浪漫了明明都是你的心里变得你在我会笑你见你就都拿给那时候你不行了没有话乱你的我不能信任的话你给他来个屁我就在你背后在你把他的钱那么我不知道在那碰着那不随意的我比他晚着喜欢钱的那么心里好浪漫的我不能那么浪漫心爱的我在那么让我们追，爱让面向我波，让我送回咱给咱们梦里的风。蓝天吧，哪里路啦？不怕敌人没，我怕地上啦。巴拿，留下你吗？却说的咒骂乱了。蓝天吧，哪里路啦？不怕敌人没。越下多了你的天下都追勒迷惑越多你也是个狗你也嫁你的都快进了去接受完全把姑娘吸了勒就是公共的电视吸勒那也气那样我都忘了戏也以来都没有来的正把骗你迷老师别管了我当我把人他够气了的一个来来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 来七六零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 七六八婆八婆啊
对象领着的就找来。起呀！起来，起来，啥呀？知道来路，哎呀！起来，啥呀？起来，起来，啥呀？好了，不录，我先到这吧，兄弟。不是那个奇葩的商家，懂？奇葩的商家嘿，他就断了哦。奇葩的商家，不是那个奇葩的商家，不是那个奇葩的商家。哈哈哈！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 奇葩的商家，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 有吗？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 哈哈哈！你当哪位领导？对了啊！我这个呀，后来皮皮也加入了。这个，对不到毛的嘛，收入交不到的。对吧？好的对吧？老弟来别老走。八路梅，八路梅多，有些多也都比较稳当的嘞。好了，就也比较中央的吧，你也八路梅，也八路梅。记住吧，记住吧。OK。哎呦，这你等下就给你米渣米渣子吧，等下你让我米渣子，米米渣子米渣，哎呀，这。哎，啥东西不搞了，米渣？咋嘞？这种，现在可能女，这种，这个你不看我的下面，这边哎嘛，收收嘞，不收，等你养嘛，收嘞，不过估计这都三年不亏了，起码收下嘛，喏，哎，对呀，对呀，对嘛，录的，我包的，哈哈，大鱼完了嘞，最近你们这录，录没有啊？这个路你呀，我话我呢，就不千里之外，就是阿贵，阿哥路阿贵，你话你毛你你你你话你毛你有咩的？你你话咩？所以不千里阿龙，阿龙老师别话嘞，你那是下午就到我那嘞，喏，好，老师别咪让我听下午，过这边明了吧？千里阿，就让我来，你千里路的，就让我站在千里路啊，好。现在来七秒的杀场，对吧？三级的时候输掉的，三级的。现在来七秒的杀场。你来单打赢，明天赢要赢啊！不能讲明天赢也赢不了，不能讲我赢嘛，我讲不能讲我赢嘛，我给你打一百嘛，不赔你再打一百。哈哈哈！打一百不就完了？啊你这样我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 这